လူငယ်ရေးရမှာအမှန်တကယ်ရချင်းရှိတဲ့လူငယ်တွေနေရာရစေဖို့အဓိကရည်ရွယ်ပြီးရေးဆွဲနေတာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးလူငယ်ရေးရကော်မတီရဲ့ပြည်ထောင်စုကိုယ်စားလှယ်ကပြောပါတယ်။ ဒါအပြင်အဲ့ဒီကတစ်စိနိုင်ငံကိုစားပြုသူတွေပေါ်ထွက်လာပြီးအကောင့်ထဲပေါ်တဲ့အခါမှလည်းအဖွဲ့အစည်းအားလုံးပူးပေါင်းပါဝင်ဖို့တိုက်တွန်းထားတာပါ။မလိုလားတဲ့ဒါစီဖိနှိပ်လို့ရှိရင်ကျွန်တော်တို့ကတကယ်ကိုမှာပေါ့နော်အရေးချင်းရှိတဲ့သူတွေအဲ့တော့တကယ်ကိုလုပ်ပေးနိုင်မဲ့သူတွေဆွမ်းဆောင်နိုင်မဲ့သူတွေအဲ့တော့ကျွန်တော်နိုင်ငံအတွက်စေတနာကောင်းရှိတဲ့သူတွေပေါ့ကျွန်တော်လုပ
လက်ရှိနိုင်ငံရေးခန့်ကဏ္ဍမှာလူငယ်တွေရဲ့အရေးချင်းပေါ်မူတည်ပြီးတာဝန်တွေဆောင်ရွက်ခွင့်တွေရရှိမှုမှာအလွန်နှေးပါးနေသေးတာပဲဖြစ်ပါတယ်။ ဒါအပြင်လူငယ်ရေးရာမဟာဗျူဟာရေးဆွဲအကောင့်တွေပေါ်နိုင်မှုမူဝါဒရေးဆွဲအကောင့်တွေပေါ်နေပြီမယ်။ဆောင်ရွက်ပုံမှန်တာရှိပြီးလက်တွေ့အကောင့်တွေပေါ်ဆောင်ရွက်နိုင်တာတွေမရှိသေးဘူးလို့လည်းပြောပါတယ်။အဲ့ဒီဟာတွေအကောင့်တွေပေါ်တဲ့အခါမှာဒီအားလုံးကတွေတော့အခုကျွန်တော်ပြောလိုက်သလိုနားလည်မှုတွေမလွဲပဲနဲ့ပေါ့နော်နားလည်မှုရှိရှိနဲ့ကျွန်တော်တို့ဒါပူးပေါင်းဆောင်ရွက်ပြီးကူညီပေ
ဒီနေ့ကတော့ဒီနေ့ပြည်နယ်ကလူငယ်တွေနဲ့အချောသက်ဆွေးနွေးမှုပြည်စည်းပါကမဟာမြူဝါထွက်ရှိလာနိုင်တော့မှာပါ အဲ့ဒီမဟာမြူဝါထဲမှာကဏ္ဍစကြာခုပါရှိပြီးပညာရေးကျန်းမာရေးအလုပ်အကိုင်းစားတာတွေလည်းပါဝင်ပါတယ် အဲ့ဒီအချက်တွေကဝန်ကြီးဌာနတွေနဲ့လူငယ်တွေရဲ့အခြေခံလိုအပ်ချက်တွေဖြစ်တယ်လို့တစ်ဖက်ကလည်းလူငယ်တွေလိုလားနေကြတဲ့အုပ်ချုပ်ရေးပိုင်းနဲ့ဥပဒေပြုရေးပိုင်းတွေမှာလည်းလူငယ်တွေပုံပုံပါဝင်လာနိုင်စေဖို့ကော်မတီအနေနဲ့ဆွေးနွေးထားပါတယ်ရှင်